ရှိရေချင်တဲ့ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ခါပြပြပြီးမှာကတော့ကိုဗစ်ကာကွယ်ဆေးထိုးပြီးတဲ့အခါ side effect ခံစားရတာမခံစားရတာဘာတွေကွာလဲဆိုတာပါ။ကာကွယ်ဆေးဆိုတဲ့သဘောကတော့ဆေးထိုးပြီးတဲ့အခါ side effect အနည်းအချင်းကိုခံစားရစမြဲပါ။လူတွေရဲ့ခန္ဓာကိုယ်ကတုံ့ပြန်မှုကိုလိုက်ပြီးတော့ခံစားရတဲ့လက္ခဏာတွေကတော့ကွာခြားနိုင်ပါတယ်။တချို့မှာတော်တော်လေးပြင်းထန်နိုင်ပြီးတချို့မှာတော့တိတ်မပြင်းထန်တာမျိုးဖြစ်နိုင်ပါတယ်။တခါတလေကာကွယ်ဆေးထိုးပေမဲ့ထူးထူးခြားခြားလက္ခဏာတစ်ခုတလေတော့မခံစားရသူတွေလည်းရှိနိုင်ပါတယ်။အထူးကားတော့ကိုယ်ခံအတုံ့ပြန်မှုကွာခြားတာကြောင့်ပါ။ကာကွယ်ဆေးထိုးပြီး side effect ခံစားရတာပုံမှန်ပဲလား။ကာကွယ်ဆေးထိုးပြီး side effect ခံစားရတယ်ဆိုတာခန္ဓာကိုယ်ကပြင်ပကဝင်ရောက်လာတဲ့ antigen တွေနဲ့ထိတွေ့မှုဖြစ်ပြီးတုံ့ပြန်မှုဖြစ်လာတာပါ။ကာကွယ်ဆေးကိုကိုယ်ခံအတုံ့ပြန်တဲ့သဘောပါ။ဒါကြောင့်လဲကာကွယ်ဆေးထိုးပြီးချိန်မှာဖျားတာ၊ပင်ပန်းတယ်လို့ခံစားရတာ၊ခြေကုံလက်ပန်းကျတာစက်သားတွေနာတာကိုလက်တွေကိုက်ခဲတာချမ်းတုံတာတွေကိုခံစားရတာပါဒီအခြေအနေတွေကကာကွယ်ဆေးထိုးပြီးချိန်မှာကြုံတွေ့ရမဲ့ပုံမှန်အခြေအနေတည်းရပါကာကွယ်ဆေးရဲ့ side effect ကိုခံစားရတာကဘာကြောင့်တဦးနဲ့တဦးမတူရတာလဲကာကွယ်ဆေးထိုးပြီးချိန်မှာဆေးရဲ့ side effect ကိုလူတိုင်းအနည်းနဲ့အများခံစားကြရပေမဲ့တယောက်နဲ့တယောက်တော့မတူနိုင်ပါဘူးကာကွယ်ဆေးအစောပိုင်းစမ်းသပ်ချက်တွေအရတော့ကာကွယ်ဆေးထိုးနေသူ90ရာခိုင်နှုန်းကျော်ဟာ side effect တစ်စုံတစ်ရာမှခံစားရတာမျိုးမရှိပါဘူးအသက်အရွယ်ကြားမှကွာခြားချက်ကိုယ်ကတုံ့ပြန်မှုအယောင်ကြဆေးတွေတောက်နေရသလားဆိုတဲ့အချက်တွေပေါ်မူတည်ပြီးခံစားရတဲ့ကာကွယ်ဆေးရဲ့ side effect တွေကကွာခြားနိုင်ပါတယ်။ဒါကြောင့်အမျိုးသမီးတွေကအမျိုးသားတွေထက် side effect ပိုခံစားရတာလဲ။စစ်တမ်းတွေအရအမျိုးသမီးတွေကအမျိုးသားတွေထက်ကာကွယ်ဆေးရဲ့ side effect ကိုပိုပြီးပြင်းထန်စွာခံစားကြရပါတယ်။အကြောင်းကတော့ကိုယ်ကအစနစ်မှာပါဝင်ဖွဲ့စည်းထားတဲ့ဟော်မုန်းတွေရဲ့ကွာခြားမှုနဲ့တုံ့ပြန်မှုကွာခြားတာကြောင့်ပါ estrogen ဟော်မုန်းပိုမြင့်လေးလေးကာကွယ်ဆေးကြောင့်ရောင်ရမ်းမှုကိုခံစားရနိုင်ခြင်းများလေလေဖြစ်သလို side effect ခံစားရတဲ့ကာလကြာလေလေပါဒါကြောင့်အမျိုးသမီးတွေကအမျိုးသားတွေထက်ကာကွယ်ဆေးရဲ့ side effect ကိုပိုခံစားကြရတာပါကာကွယ်ဆေးထိုးပြီးချိန်ဘာမှမခံစားရတာကဆေးမအောင်တာလားကာကွယ်ဆေးထိုးပြီးချိန်မှာဖျားတာ၊ကြိုက်ခဲတာတွေကကာကွယ်ဆေးကိုကိုယ်ခံအားကတုံ့ပြန်တာကြောင့်ဖြစ်တာဆိုတော့ကာကွယ်ဆေးထိုးပြီးချိန်မှာဘာလက္ခဏာတစ်စုံတစ်ရာမှမခံစားရတာကဆေးမအောင်တာလားဆိုပြီးစိုးရိမ်စရာရှိနိုင်ပါတယ်အမှန်တကယ်ကတော့မဟုတ်ပါဘူးကာကွယ်ဆေးထိုးပြီးချိန်မှာဘာမှမခံစားရပေမဲ့လည်းကာကွယ်ဆေးကခန္ဓာကိုယ်ထဲရောက်ရှိသွားချိန်မှာကိုယ်ကအားကလည်းတည်တယ်လို့ကာကွယ်ဆေးကခန္ဓာကိုယ်ကိုယောဂဗိုလ်တွေအန္တရာယ်ကနေကာကွယ်ဖို့အကောင်းဆုံးလှုပ်ဆောင်ပါလိမ့်မယ်ဒါကြောင့်ဆေးအောင်မအောင်ကိုကာကွယ်ဆေးထိုးပြီးဆိုင်းရဖက်ခံစားရခြင်းရှိမရှိနဲ့ဆုံးဖြတ်လို့မရပါဘူးအန်တီဘော်ဒီစစ်ပြီးမှပဲသိနိုင်ပါတယ်ဒီဆောင်မကို Hello Health Group ကအသိပညာရေးသားပြီးစစ်ပညာပိုင်းဆိုင်ရာသိဖြတ်သူကတော့ဒေါက်တာထက်ထက်ဇော်ဝင်ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်